ဘလို့အချိန်ဒီမှာမျိုးတွေကိုထိန်းနိုင်မလဲဆိုတဲ့ဆောင်းပါးကိုဖတ်ကြားတင်ဆက်ပေးကြပါတယ်မျိုးသိန်းတိုက်ပွဲတွေကိုပြည်သူ့ကာကွယ်ရေးတပ်မတော်နဲ့ပကဖအဖွဲ့တွေဆင်နွှဲလာတာနဲ့အတူအမေးများလာတာကမျိုးတွေကိုတိမ်ပြီးထိန်းနိုင်ပါမလားဆိုတဲ့အချက်ပါအရင်တော့မျိုးသိန်းစခန်းသိန်းတိုက်ပွဲတွေမဆင်နွှဲနိုင်ဘူးလို့ဝေဖန်ခဲ့ရတာနေအခုတော့တိမ်ပြီးတဲ့မျိုးတွေစခန်းတွေကိုထိန်းထားနိုင်ပါမလားဆိုတဲ့ဝေဖန်မေးခွန်းထုတ်လာကြပါတယ်လက်ရှိ PDF နဲ့ပါကဖာတွေကိုတက်ဆင်ထားတဲ့လက်နက်စနစ်တွေရမြေပြန့်ဒေသတွေမှာမြို့ကြီးတွေမြို့လက်အများစုကိုထိန်းချုပ်ဖို့လက်တလောအခြေအနေရအလန်းဝေးဦးမှာပါတချို့မြို့လေးတွေမြို့အလက်စားတွေကိုတော့ထိန်းချုပ်ထားနိုင်ပါလိမ့်မယ်တိမ်းသမျှကိုထိန်းထားနိုင်မှာမဟုတ်ဘူးဆိုတာကိုရှင်းလင်းစွာနားလည်ထားဖို့လိုပါတယ်ဒါပေမဲ့မျိုးတွေအားလုံးကိုထိန်းချုပ်ထားနိုင်မဲ့အခြေအနေတော့ရှိနေပါတယ်အဲ့ဒါကိုပဲကွက်ပြင်းနေမဟာဗျူဟာကြီးလက်အခြေခံမျိုးဝိုင်းမဟာဗျူဟာဆိုပြီးပြည်သူ့ကာကွယ်ရေးတပ်မတော်နဲ့ပကဖတွေကျင့်သုံးလျက်ရှိပါတယ်လက်လက်ကြီးနဲ့လေကြောင်းရံကာကွယ်ရေးစနစ်တွေမရှိတော့တဲ့ PDF တွေအနေနဲ့မြေပြတ်မျိုးတွေကိုထိန်းထားဖို့ခက်ပါတယ်ဒါပေမဲ့တနိုင်ငံလုံးမှာရှိတဲ့မျိုးကြီးမျိုးလက်မျိုးလေးတွေအကုန်နှီးပါကိုကြပြိုင်တဲ့ထိုးစစ်စင်တိုက်ခိုက်မယ်ဆိုရင်စစ်တပ်အနေနဲ့ဘယ်နေရာကိုမှစစ်ကူပစ်ကူပေးနိုင်ခြင်းမရှိဘဲမျိုးအားလုံးကိုလက်လွတ်ရပါလိမ့်မယ်တစ်တုံညာနှစ်ခွန်စစ်စင်ရေးကာလရှမ်းမြောက်ဒေသနဲ့ရခိုင်ဒေသမှာညီနောင်မဟာမိတ်တွေအသုံးပြုသွားတဲ့နီလန်းမှာဆိုလိုတာကမျိုး3-4မျိုးလောက်ကိုတိမ့်ပိုက်ထားရင်ထိန်းထားနိုင်ဖို့ခက်ပင်မဲ့မျိုးအားလုံးကိုတိုက်ခိုက်တိမ့်ပိုက်နိုင်မယ်ဆိုရင်မျိုးအားလုံးကိုထိန်းထားနိုင်ပါလိမ့်မယ်ဒီလိုမျိုးအားလုံးကိုတိုက်ခိုက်နိုင်ဖို့အတွက်ပြည်သူ့ကာကွယ်ရေးတပ်မတော်နဲ့ပကဖတွေမှာလက်နက်တပ်ဆင်မှုအင်အားအများပြားလိုအပ်ပါတယ်အာဖဂန်နိုင်ငံကိုတာလီဘန်စစ်သွေးကြွတွေပြန်လည်သိမ်းယူမှု BNS စစ်ပွဲကာလမှာတုန်းကတက်ထိုးစစ်တွေဟာအဲ့ဒီလိုမျိုးတနိုင်ငံလုံးအတိုင်းအတာနဲ့မျိုးအားလုံးကိုထိုးစစ်ဆင်တိုက်ခိုက်ပြီးရန်သူကိုအလဲထိုးအနိုင်ယူတာဖြစ်ပါတယ်တနင်္ဂနွေလုံးအတိုင်းတာလူမှုထောက်ခံမှုရရှိထားပြီးတန်ရင်းတွေနဲ့ပကဖတွေကိုမြို့နယ်တိုင်းခရိုင်တိုင်းနှီးပါးမှာဖွဲ့စည်းထားနိုင်တဲ့အတွက်အမျိုးသားညီညွတ်ရေးအစိုးရဘက်မှတနင်္ဂနွေလုံးအတိုင်းတာထိုးစစ်ဆင်ရေးရေကန်မြေကန်တွေပိုင်ဆိုင်ထားပြီးဖြစ်ပါတယ်ကြီးလက်အခြေခံမြို့ဝိုင်းမဟာဗျူဟာအရမြို့တွေအနားပတ်ဝန်းကျင်ကနယ်မြေတွေကြီးလက်ဒေသတွေမှာတော်လှန်ရေးအင်အားစုတွေနဲ့အခြေခံနယ်တွေစိုးမိုးနယ်မြေတွေထူထောင်ထားရှိဖို့လိုပါတယ်လက်တွေမှာတော့တရုတ်ပြည်တွင်းစစ်မှာတရုတ်ပြည်သူလွတ်လပ်ရေးတပ်မတော်ကျင့်သုံးထားတဲ့နည်းပါတနိုင်ငံလုံးမှာရှိတဲ့မျိုးအလုံးကိုထိုးစစ်ဆင်တိုက်ခိုက်ရေးအတွက်လက်နက်အင်အားစောင့်ဆိုင်းနေတဲ့ကာလမှာဒီပဲရင်မျိုးကိုတိမ့်ပိုက်တာလို့ငင်းကြံခရိုင်အထူးစစ်ဆင်ရေးလို့နထိုးကြီးတောင်သာမျိုးသိန်းတိုက်ပွဲတွေဆင်နွှဲပြီးအင်အားနှဲနေတဲ့ရန်သူကိုအကန့်အသတ်နဲ့တိုက်စစ်ဆင်တာလုပ်နိုင်ပါတယ်ရန်သူရဲ့လုံခြုံစိတ်ချရမှုစိတ်ဓာတ်ကိုရိုက်ချိုးပြီးဖြစ်တယ်လို့ခြေမုံရေးတိုက်ပွဲဆင်နွှဲပြီးရန်သူလက်နဲ့သိမ်းယူရရှိမှုတိုးဝါလာစေမှာဖြစ်ပါတယ်အဲဒီလိုလှုပ်ဆောင်ခြင်းနဲ့ရန်သူရဲ့ထိန်းချုပ်မှုရိုင်လဲလာပြီဆိုတာပြည်တွင်းလူထုနဲ့ပြည်ပအစိုးရတွေကိုရှင်းလင်းစွာသိပြင်စေမှာဖြစ်ပါတယ်ဒီကနေ့နိုင်ငံရေးအကျိုးမြတ်စိတ်ဓာတ်စစ်ဆင်ရေးပိုင်းစားတဲ့အကျိုးမြတ်တွေရရှိပါတယ်ဒါအပြင်အရေးကြီးတဲ့စစ်မျက်နှာတွေစီကိုရန်သူရဲ့အင်အားစေလွတ်မှုကိုလည်းကန့်သက်ပြစ်နိုင်မှာဖြစ်ပါတယ်ပုံမှန်အချိန်မှာဒီလိုမျိုးမဖြစ်နိုင်ပေမဲ့အင်အားမလုံလောက်မှုကြီးမားနေတဲ့ရန်သူအနေနဲ့ဒီအချိန်တွေကိုရင်ဆိုင်ရမှာဖြစ်ပါတယ်မျိုးတွေကိုကန့်သက်စစ်ဆင်ခြင်းဖြစ်တဲ့အတွက်ရန်သူကအင်အားစုစည်းပြန်တိုက်လာရင်စစ်တဘောရယာယီနောက်ဆုတ်ရမှာပဲဖြစ်ပါတယ်အဲ့ဒီလိုနဲ့ရန်သူရဲ့တိုက်ခိုက်လို့စိတ် World to Fight နဲ့လူအရင်းမြစ်ကိုချေမွန်းအောင်မှာဖြစ်ပါတယ်ကန့်သက်မျိုးသိမ်းတိုက်ခိုက်မှုတွေအရရန်သူဟာဘယ်တိုင်းဘယ်ခရိုင်မှာအင်အားပြော့နေလဲဆိုတာစမ်းသပ်ရှာဖွေတွေ့ရှိမှာဖြစ်ပါတယ်အဲ့ဒီနောက်မှာတော့ပေါ်လာတဲ့ပြော့ကွက်ကိုထပ်မံအားဖြည့်တိုက်ခိုက်ပြီးရန်သူကိုထပ်မံချေမွန်းနိုင်မှာပဲဖြစ်ပါတယ်
လက်ရှိဆိုရင်အလဲပိုင်းတိုင်းစစ်ဌာနချုပ်အခြေစိုက်ထားတဲ့မန္တလေးမြောက်ဖက်မရေယာစင်ကူးမြို့နယ်တွေမှာရန်သူခုခံမှုအင်အားကြီးကြီးမားမားမရှိဘူးဆိုတာတွေ့ရှိရပြီးဖြစ်ပါတယ်။အလားတူပဲရင်းကြံခရိုင်အထူးစစ်စင်ရေးအရာရင်းကြံနယ်ထဲမှာရန်သူနေတဲ့အင်အားအခိုင်အမာရှိမနေဘူးဆိုတာလည်းသိရှိပြီးဖြစ်ပါတယ်။ကံကောင်းခရိုင်ပခုတ်ကူခရိုင်မြိတ်တဝဲခရိုင်အေအော်ရီတိုင်းတဲ့ကခရိုင်တွေမှာလည်းအလားတူအားပြော့နေတာမျိုးတွေရှိနေနိုင်ပါတယ်။ပျောက်ကြားတိုက်တဲ့စစ်မှုအရာအမာရှောင်းအမွားတိုက်ရေးအရာရန်သူအားပြော့တဲ့နေမျိုးတွေကိုရှာဖွေပြီးစခန်းသိမ်းမြို့သိမ်းတိုက်ပွဲဆင်နွှဲရမှာဖြစ်ပါတယ်။ဒီစစ်မှာမြို့သိမ်းတိုက်ပွဲတွေကရှေ့တိုးနောက်ဆုတ်ဖြစ်နေမယ်ဆိုတာလူလူကရှင်းလင်းစွာသိနာလည်ပြီးဖြစ်အောင်နိုင်ငံရေးအရာလှုပ်ဆော်ပြီးဖြစ်ရပါမယ်။ရန်သူဘက်ကအင်အားအလွန်အမင်းနဲပါတဲ့မြို့တွေနေရီကိုတော့ရေရှည်သိမ့်ပိုက်ထားနိုင်ပါလိမ့်မယ်။ဒါပေမဲ့ရန်သူအင်အားများတဲ့နေရီဆက်သွယ်ရေးလွယ်ကူတဲ့နေမြေတွေကမြို့တွေကိုတော့ပြည်သူကာကွယ်ရေးတပ်မတော်ကသိမ့်လိုက်၊ယာယီဆုတ်ခွာလိုက်ဒီလိုအခြေအနေတွေရှိနေနိုင်ပါတယ်။ဒီနေရာမှာသတိပြုရမှာကတွားရောက်တိုက်ခိုက်မဲ့မြို့ကအရက်သားတွေရဲ့လုံခြုံရေးနဲ့ဘေးကင်းရေးပါ။အရက်သားတွေထိခိုက်မှုကာလရှည်ကြာစစ်ဘေးရှောင်ရမှုတွေဖြစ်စေမဲ့အခြေအနေမျိုးတွေမှာမြို့သိမ့်တိုက်ပွဲတွေကိုရှောင်သင့်ပါတယ်။ကန့်သက်မြို့သိမ်းတိုက်ပွဲတွေဆင်နွှဲပြီးကိုလက်နဲ့တတ်ဆင်မှုရန်သူလက်နဲ့သိမ့်ပိုက်ရရှိမှုများပြားလာပြီးတဲ့နောက်မှာတော့တနိုင်ငံလုံးမှာရှိတဲ့မြို့အလုံးကြီးပါကိုထိုးစစ်ဆင်တိုက်ခိုက်နိုင်မှုအဆင့်ကိုရောက်လာမှာဖြစ်ပါတယ်ဒီအဆင့်မှာတနိုင်ငံလုံးမှာရှိတဲ့မြို့ကြီးမြို့လက်မြို့ငယ်တွေကိုကြိုက်တယ်လို့တိုက်ခိုက်နိုင်ပါတယ်ဒါပေမဲ့ရန်သူမြို့ကြီးတွေဖြစ်တဲ့နေပြီးတော့ရန်ကုန်လိုမြို့တွေကိုတိုက်ရိုက်သိမ့်ပိုက်เสียမှာလို့ပဲဘေးနားကနေမြေတွေမြို့လေးတွေဆက်သွေးလမ်းကြောင်းတွေဖြတ်တော့တိမ့်ပိုက်လိုက်ရုံနဲ့ရန်သူဟာနလန်ထူနိုင်ခြင်းမရှိတော့ပဲအရှုံးပေးရမှာပါလက်တွေ့မှာတော့တနိုင်ငံလုံးအတိုင်းအတာမျိုးအလုံးကိုတိုက်ခိုက်နိုင်မှုအဆင့်မရောက်သေးပါဘူးကန့်သက်မျိုးသိမ့်တိုက်ပွဲအဆင့်မှာကိုရန်သူဟာနိုင်ငံရေးရစီးရေးရနိုင်ငံတကာဆက်ဆံရေးရစီးပွားရေးရအထိနာပြီးပြိုလဲသွားနိုင်ခြင်းရှိပါလေဂျာကာလာမှာတော့တချို့မျိုးကန်တွေစစ်ဆောင်ရတာတချို့မျိုးကိုတင်လိုက်ယာယီပြန်လဲစွန့်လိုက်နဲ့ဒီလိုအခြေအနေတွေရှိနေနိုင်ပါတယ်အထက်ပါပေါ်ပြမှုတွေဟာပြည်သူကာကွယ်ရေးတပ်မတော်နဲ့ပကဖာတွေတော်လိုင်းအင်အားစုကိုအသုံးပြုလာနိုင်မဲ့နီလန်းတွေဖြစ်ပြီးတော့ရန်သူဘက်ကဘလို့ခံစစ်ဆင်မဲ့ဘလို့တုံ့ပြန်မဲ့ဆိုတာမပါသေးပါဘူးနေရာပေါင်းစုံကနေတိုက်ခိုက်လာမဲ့တော်လိုင်းအင်အားစုတွေရဲ့ကန့်သက်မျိုးသိမ်းထိုးစစ်ကိုစစ်တပ်ကခုခံနိုင်မှာမဟုတ်ပါဘူးဒါဆိုဘလို့နေရာတွေမှာဘလူမျိုးတွေမှာစစ်တပ်ကအခိုင်အမာခံစစ်ဆင်မလဲဒီလိုအသေးအတန်ကာကွယ်မဲ့မျိုးတွေတဲကိုဘလူထိုးဖောက်ဝင်ရောက်မလဲအဲဒီလိုအခြေအနေမှာတော်လိုင်းအင်အားစုတွေကနိုင်ငံရေးရဘလူအများထုတ်ရမလဲနောက်ပိုင်းရေးသားမှုတွေအဲ့ဒီအကြောင်းတွေပါဝင်လာနိုင်ပါတယ် PDF Insight ကစောင်းမကိုဖတ်ကြားတင်ဆက်ပေးခဲ့တာဖြစ်ပါတယ်